ဒီလိုမှာတယောက်သတင်းကြီးတာပါဆက်လို့တို့ဖြစ်ရှင်းွက်ပြရမယ်အဲ့ကြတဲ့မှာဟလားချောက်လို့ဖြစ်ရှင်းွက်ပြရမှာပေါ့ပြီးတော့အဆင်းရလဲပဲအဲ့အဲ့ဒါကြောက်စင်တယ်အဲ့တော့မလို့တရားယုံနေနဲ့မှန်မှန်ကန်ကန်စင်ကြီးတို့တရားနဲ့တုံးမယ်အကြောက်တရားဘုရားပဲမရှိဘူးဆိုတာဒီမှုကအနာကဖြစ်နေတာနေရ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 ာနေ